I'm Sen Tan Tan ga tin set pin ni de strange show season ga chu do ba de. Di ka ni strange show season ma so yin no 11 media group ga CEO Dr. U Tan Thuan a ba win. Pau ma 66 ga ji ne tia swae a ye yu chin khan tha ya de pauko re ko nai ngai chin da a phit tat mat pho season shi ma shi ne pat tat pi lo nai ngai chin da mya kun ni 66 ye a tin AAPP ga u bo ji ne set twae me myan tin set pi daw ma phit par de khanya. Okay, mingla ma u bo ji khanya. Patma song ni ne အခု ရက် ပိုင်း အတွင်း မှာ 11 media group က CEO Dr. Wu Tan Thuan အပါအဝင် ပုံမှန် 66 ဂါဂျီ နဲ့ တရားစွဲ အရေးယူခြင်း ခံထားရတဲ့ ပုံကိုယ် တွေကို နိုင်ငံရေး ကျင်းသား အဖြစ် သတ်မှတ်ဖို့ ဆရာတို့ AAPP က အစီအစဉ် ရှိ မရှိ လဲ အရင် သိချင်ပါတယ် ခင်ဗျ ကျွန်တော်တို့ အနေနဲ့ တော့ ဒီ ဥပဒေ တွေက အခန်း 18 ပေါ့ နော် အဲ့ဒီက ပုံမှန် 6 ပုံမှန် ကိုယ်ရဲ့ 66 မြင်းဆောင် ဂါဂျီ ပေါ့ အဲ့တော့ နေ ပတ်သက်ပြီး နိုင်ငံရေး အကျင်းသား အဖြစ် သတ်မှတ်မယ် မ သတ်မှတ်ဘူး ဆိုတော့ ကိုတော့ ကျွန်တော်တို့ အဖွဲ့ကဆွေးနွေးသုံးသပ်နေသေးပဲရှိပါသေးတယ်ဒါပေမဲ့ကျွန်တော်တို့အမြင်ရတော့ဥပဒေဆိုတော့ဥပဒေသဘောမှာတော့ကြီးတဲ့မှုကိုသေးစေသေးတဲ့မှုကိုပတ်ပြောက်စေဆိုတော့မျိုးဖြစ်ဟိုလောက်ရမယ်လို့ကျွန်တော်တို့သိနားရတာပါတယ်ဒါပေမဲ့66ကြီးကတော့အပေါ်ယံကြီးအပေါ်ယံကျွန်တော်တို့တွေ့မြင်နေရတာကသေးတဲ့မှုကိုပို့ပြီးတော့ကြီးသွားစေတယ်လို့မျိုးဖြစ်နေတာမျိုးကိုတော့ကျွန်တော်တို့တွေ့ရတယ်အဲ့
ဒီကနေ့ကျွန်တော်တို့ဒီဘုံမှာကိုယ်ရဲ့ချက်ချက်ချက်နေဦးပြည်နေကိုလည်းကျွန်တော်တို့ကအခုချိန်ဒီမတွေ့ရသေးပါဘူး။နေဦးပြည်ထွက်ပြီးလာမထွက်ဘူးလားဆိုတော့လည်းကျွန်တော်တို့မသိရသေးဘူး။တကယ်လို့ကျွန်တော်တို့နေဦးပြည်တွေကိုလည်းကျွန်တော်ထက်ဆက်လေ့လာဖို့လိုအပ်ပါတယ်။နေဦးပြည်တွေမှာဒီဟာတွေနဲ့ပတ်သက်ပြီးတော့ဘယ်လိုမျိုးပြန်နာရဲပေါ့အဓိပ္ပာယ်ဖွင့်ဆိုချက်တွေကဘယ်လောက်
ဒီနေ့အနေအထားမျိုးတွေအစိုးရဘက်ကပိုအားသာပြီးတော့နိုင်ငံသားတွေဘက်ကလည်းအားနည်းနေတဲ့သဘောမျိုးပြောရမှာဖြစ်ပါတယ်။ဥပဒေဆိုတာကအစိုးရနဲ့နိုင်ငံသားတွေကြားထဲမှာနှုတ်နှစ်ဖက်ဒီလျှောက်လန်းနိုင်ဖို့အတွက်ဟိုတားမြစ်ထားတဲ့စီမံစည်းကမ်းတွေလို့ကျွန်တော်ထင်တယ်။နိုင်ငံသားနဲ့နိုင်ငံရေးအခွင့်အရေးတွေအတွက်နည်းနည်းပိုပြီးတော့ထိပွားနေသလားဟိုဒါမျိုးကိုလည်းကျွန်တော်တို့ဟိုတွေ့နေ
ဆိုတာလေးသိချင်ပါတယ်ခင်ဗျအဓိကတော့ဒီလူတွေအချိန်လွတ်လပ်ခွင့်ဖြစ်တယ်ငြိမ်းချမ်းသောစွေးကွင်းတို့ငြိမ်းချမ်းသောပြောဆိုကွင်းတို့ဒီအရေနဲ့ပတ်သက်ပြီးတော့ဒီအရေဆုံးရှုံးနေလို့တိုက်ပွဲဝင်နေတဲ့သူတွေအဖမ်းခံရတယ်ဆိုလို့ရှိရင်တော့ဒါနိုင်ငံရေးကျဉ်းစားဖြစ်မှာပါအဲ့ဒီအပြင်ကိုတကယ်ဖယ်ရပေါ့တနုညီမရေးအတွက်တိုင်းရင်းသားတွေတိုက်ပွဲဝင်နေတဲ့ကိစ္စတွေရှိပါတယ်အဲ့ဒီကိစ္စတွေကိုလည်းအဲ့ဒီအတွက်ကြောင့်အဖမ်းခံရတယ်ဆိုလို့ရှိရင်အဲ့ဒီလူကိုလည်းကျွန်တော်တို့ကနိုင်ငံရေးကျဉ်းစားဖြစ်နေသတ်မှတ်ပါတယ်ဟုတ်ကဲ့ဆရာနောက်တစ်ခုကတော့ရာဇမှုဆန်ရပြစ်မှုကျွန်းလာရောက်ပေမဲ့နိုင်ငံရေးပြစ်မှုတွေနဲ့အညီနိုင်ငံရေးကျဉ်းသားတွေဖြစ်ချင်နေတဲ့သူတွေကရှိနေတော့အဲ့ဒီပုံမှာရောဆရာတို့အနေနဲ့ဘယ်လိုသုံးသပ်မိပါလဲခင်ဗျတချို့ကိစ္စတွေကြတော့ဒီသူတို့ကသဘောထားကြည့်ပြီးလို့လို့ပါတယ်တခြားနိုင်ငံမှာအဖမ်းခံနေရတဲ့ကိစ္စမျိုးကိုမြန်မာနိုင်ငံမှာအဖမ်းခံနေရတာလေဟိုသိတ်ကောင်းတဲ့ကိစ္စတော့မဟုတ်ပါဘူးတချို့ဒီနိုင်ငံတော်အကြီးအကဲဘက်နေဖြစ်လာတယ်ဆိုလို့ရှိရင်တချို့ဒီတယောဓာတွေဟိုတစုံတရာတချို့တွေကစိတ်ခံစားမှုတွေများပြီးတော့ပြင်းပြထန်တဲ့ပြောဆိုတာတွေကလည်းကြုံရမှာပါအဲ့လိုကြုံနိုင်တာလက်အေးယူနေမယ်ယူနေမယ်ကျွန်တော်တို့ထောင်ထဲမှာလူကတော့စက်မှာမဟုတ်ဘူးဖြစ်သွားပါလိမ့်မယ်ဆိုတော့တခြားနိုင်ငံတွေကိုလည်းကျွန်တော်တို့အထုယူဖို့လိုတယ်နောက်တချို့ကိစ္စတွေကဖန်ဆီးတာနဲ့ဖြည့်ဖန်ဆီးခြင်းနဲ့ဖြည့်ရှင်းလို့ရဘူးတော့ပညာပေးပြီးတော့ဆွေးနွေးလိုက်တယ်ဆိုရင်ပြည်လည်သွားနိုင်မှာကိစ္စတွေဖြစ်ပါတယ်အဲ့လိုကိစ္စတွေအတွက်ကိုနိုင်ငံတော် budget တွေနောက်နိုင်ငံတော်ရဲ့ရန်ရည်တွေအလို့ရှုပ်မခံဘဲနဲ့ဖြည့်ရှင်းမှုဆိုတော့ကိုလည်းအစိုးရဘက်ကစဉ်းစားဖို့လိုအပ်ပါလိမ့်မယ်ဖန်ဆီးတာတစ်ခုတည်းနဲ့တော့အဖြစ်မဟုတ်ဘူးဆိုတော့ကတော့တည်ချေချေပထမအဆင့်နားလည်ဖို့လိုတယ်နောက်တစ်ခုကဖန်ဆီးတယ်ဆိုတော့ကနောက်ဆုံးအဆင့်ဖြစ်ဖို့လိုဟုတ်အဲ့တော့ကတကယ်နိုင်ငံတော်ရဲ့လုံခြုံရေးတည်ငြိမ်ရေးအတွက်ကိုတကယ်ကိုထိပါနေပြီလားပေါ့အဲ့လိုအခြေအနေမျိုးမှာပဲလူတယောက်ကိုဖမ်းဆီးတာမျိုးလုပ်တင်တယ်ပေါ့အဲ့လိုအခြေအနေမဟုတ်ဆိုရင်တော့ဖမ်းဆီးတာအစားအခြားနည်းလမ်းတွေအခြားနည်းလမ်းတွေရှိအောင်မလားဆိုတော့ကိုစဉ်းစားဖို့လိုပါတယ်အထူးသဖြင့်ပညာပေးရုံနဲ့ပြီးသွားမယ်ဆိုလို့ရှိရင်အကုန်လုံးအတွက်အလုပ်ရှုပ်သက်တာပဲအကုန်လုံးအတွက်ဆုံးရှုံးမှုသက်တာပါတယ်လူတယောက်ကိုဖမ်းလိုက်တယ်ဆိုတော့ဖမ်းရုံနဲ့မပြီးပါဘူးနိုင်ငံတော်ကဒီလူတယောက်ရဲ့စားရေးနေရေးချမ်းသာရေးကိစ္စတွေအကုန်လုံးကိုတာဝန်ယူပေးရတဲ့ကိစ္စတွေရှိပါတယ်အဲ့ဒါကနိုင်ငံတော်ဗန်တော်ငွေတွေကိုအများကြီးသုံးရတာရှိပါတယ်ဟုတ်ကဲ့ခင်ဗျအခုနောက်ဆုံးအနေနဲ့လက်ရှိအချင်းထောင်တွေရဲ့အခြေအနေကဘာတွေတိုးတက်မှုတွေရှိနေလဲခင်ဗျအခုအချင်းထောင်တွေမှာလူဦးရေအရန်ပစ်ချက်နေတာရှိတယ်အဲ့ပစ်ချက်နေတဲ့နယ်ပတ်သက်ပြီးတော့နိုင်ငံတော်ကလုံလောက်အောင်မချွေးနိုင်ဘူးလုံလောက်တဲ့စေဝါကုသမှုတွေမပေးနိုင်ဘူးဒါကလည်းဟိုလိုအပ်ချက်ဖြစ်နေပါတယ်
သူတို့ကကြလူတွေကိုမဖမ်းမနဲ့ထားတာရဲ့နောက်ဖမ်းပြီးတဲ့အခါကျတော့ဒီပစ္စလက်ခတ်ထားတာပေါ့လူတယောက်ကိုလူလူနေနိုင်အောင်ပြုစုတာကသူတို့ကျူးလူနဲ့ဖြစ်တဲ့နဲ့ပြစ်မှုနဲ့မမျှမတာဖြစ်စေတာမျိုးတွေရှိတယ်အဲ့ဒီအတွက်နိုင်ငံတော်ကတာဝန်ပို့ရှိပါတယ်ဆိုတော့နိုင်ငံတော်ကဒီအကျဉ်းထောင်တွေထောင်တွေဆိုတာကလူအဲ့လိုဆောက်တာဖြစ်ပေမဲ့ပြုပြင်ပြောင်းလဲစကမ်းဖြစ်ဖို့လိ
ဟုတ်ကဲ့ပါဒါကတော့နိုင်ငံရေးကျင်းသားများကွန်ရီစောက်ချောက်ရဲ့အသင်းAABပီကအတူရင်မှုဥပိုလ်ကြီးနဲ့ဆက်သွယ်မေးမြန်းပြီးစီစဉ်တင်ဆက်ပေးခဲ့တာဖြစ်ပါတယ်။အမ်စင်သတင်းဌာနကတင်ဆက်ပေးနေတဲ့ Strange Show စီစဉ်တွေကိုတော့ www.mcntv.biz မှာဝင်ရောက်ကြည့်ရှုနိုင်သလို Facebook လူမှုကွန်ရက်စာမျက်နှာမှာဆိုရင်တော့ MCNTV News စီမီနဲ့ဝင်ရောက်ကြည့်ရှုနိုင်မှာဖြစ်ပါတယ်။ကျွန်တော်တော့အစီအစဉ်တင်ဆက်သူနေမင်းခါပါခင်ဗျာ။